င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ဂျွန်လ3ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီသတင်းတွေထဲမှာတော့ချင်းပြည်နယ်တီးတိမ်မြို့မှာစစ်ကောင်စီတပ်နဲ့ချင်းဒေသကာကွယ်ရေးတပ်ဖွဲ့တို့အကြားမနေ့ကနေ့ဒီကနေ့မနက်လင်းအားကြီးတဲ့အချိန်ထိတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးအရက်သား2ယောက်သေဆုံးခဲ့ပါတယ်။ရခိုင်ပြည်စစ်တွေမြို့ဗျိုင်းဖြူရွာမှာဖြစ်ပွားခဲ့တဲ့စစ်ရာဇဝတ်မှုအတွက်တရားမျှတမှုဖော်ဆောင်နိုင်ရေးတော်လှန်ရေးအင်အားစုအသီးသီးနဲ့ပူးပေါင်းဆောင်ရွက်မယ်လို့တပ်ကသားများရန်ကုန်ကျောင်းသားလက်ရုံးတပ်တော် ASU SAF ကထုတ်ပြန်လိုက်ပါတယ်။သတင်းတော်တွေထဲမှာရခိုင်မှာမသိရသေးပဲကြန့်ရှိနေတဲ့မြို့နယ်ရှစ်ခုကစစ်ကောင်စီတပ်စခန်းတွေကိုတခုမကြံတိုက်ခိုက်သွားမယ်လို့အာရခတ်တော် AA ကကြေညာလိုက်တဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီတပ်ဖွဲ့ကကချင်ပြည်ရွှေကူခရိုင်ထဲကတိုက်နယ်စစ်ရုံတစ်ခုကိုဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရက်သားတွေဒဏ်ရာရတဲ့အကြောင်းသတင်းပေးပို့ချက်စစ်မှုထမ်းလူစားထိုးခါဆိုပြီးဘသူတွေကဘလောက်ထိငွေကြေးတွေကောက်ခံနေတယ်လဲဆိုတာနဲ့မွန်တက်ကို NMSPND ကတိုက်ခိုက်တယ်ဆိုတဲ့ဆွဆွဲချက်တွေဘာကြောင့်ထွက်လာတာလဲအဖြစ်မှန်ကဘာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ဒီတင်မြို့လွယ်ပွဲရက်ွက်နဲ့လေးလုံးရက်ွက်ဘက်မှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်တို့မင်းညာ9နိုင်ကနေဒီနေ့မနေ့လင်းအားကြီးချိန်ထိတိုက်ပွဲပြင်းထန်ဖြစ်ပွားပြီးနောက်စစ်ကောင်စီတပ်စနိုက်ပါတမားပစ်ခတ်လို့အမျိုးသမီးတအူအပါဝင်အရက်သား2ဦးသေဆုံးတယ်လို့မြေပြည်တွင်ရင်းမြစ်တွေကပြောပါတယ်ဒီကနေ့မနေ့3နိုင်လောက်မှနေအိမ်နှလုံးမီးလောင်ခဲ့တယ်လို့လည်းဆိုပါတယ်ရခိုင်ပြည်စစ်တွေမျိုးဗျိုင်းဖြူရွာကိုစစ်ကောင်စီတပ်နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တို့ကျူးလွန်တဲ့စစ်ရာဇဝတ်မှုအတွက်တရားမျှတမှုဖော်ဆောင်နိုင်ရေးတော်လှန်ရေးအင်အားစုအသီးသီးနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့တက္ကသများရန်ကုန်ကျောင်းသားလက်ရုံးတပ်တော် ASU SAF ကထုတ်ပြန်လိုက်ပါရယ်ရခိုင်ပြည်စစ်တွေမျိုးဗျိုင်းဖြူရွာကအစုလိုက်အပြုံလိုက်လူသတ်မှုဖြစ်စဉ်အပါအဝင်စစ်ကောင်စီတပ်ကရခိုင်ဒေသခံလူထုအပေါ်ကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေနဲ့လူမျိုးရေးဘာသာရေးအရာသွေးခွဲရန်တိုက်မှုတွေနိုင်ငံရေးအမျက်ထုတ်မှုတွေကိုမျက်ခြေမပြတ်ဆောင်ကြည့်ကြဖို့လိုအပ်တယ်လို့လည်းဆိုပါတယ်ခရီနီဘီမော်ချီဒေတာထွက်ခဲစင်းနှုံဟာပြီးခဲ့တဲ့မေလဒုတိယပတ်ကစလို့ဈေးကျနေတယ်လို့ဒေတာခဏင်ကပြောပါတယ်တွင်တွင်ကြဲကြဲလုတ်ကင်နေတဲ့ခဲလုံကဟာသုံးပြရတဲ့သုံးစိတ်များလာတာကြောင့်အခုလိုခဲစင်းကျနေတာကခဲချင်းပိုင်ရှင်တွေအတွက်အခက်ခဲတွေ့စေရတယ်လို့ခဲချင်းပိုင်ရှင်တွေကပြောပါတယ်လမ်းကြောင်းအဆင်ပြေကောင်းမွန်လို့ရှိရင်ခဲစင်းထိုးတက်ပြီးလမ်းကြောင်းခက်ခဲနေရင်ခဲစင်းကျခဲ့တယ်လို့ဒေတာခဏင်ကပြောပါတယ်မော်ချီဒေတာထွက်ခဲကိုတရုတ်ကုမ္ပဏီကိုအများဆုံးတင်သွင်းနေကြတာဖြစ်တယ်လို့လည်းဆိုပါတယ်ကချင်ပြည်ပူတာအုံမြို့မှာတော့ဗလာစာအုပ်တရာစင်ကိုကျပ်4000ဝန်းကျင်အထိဈေးတက်လာနေတယ်လို့ဒေသခံတွေကပြောပါတယ်ပူတာအုံမြစ်ကြီးနားကားလမ်းပိုင်းပိတ်ထားလို့ပူတာအုံဒေသမှာ2024-2025ပညာသင်နှစ်နှစ်စပိုင်းမှာတော့ကျောင်းသုံးဗလာစာအုပ်အသစ်တွေမရောက်လာတာကြောင့်မနစ်ကတိုးလောင်ထားတဲ့လက်ကျန်ရောင်းချသူတွေကစာအုပ်တရာစင်ကိုကျပ်3000ကနေ4000ခွဲအထိဈေးတင်ပြီးတော့ရောင်းချနေတယ်လို့ဆိုပါတယ်ပူတာအုံမှာအခုလိုဗလာစာအုပ်ဈေးတွေအဆမတန်မြင့်တက်ပြီးရောင်းချနေတာကြောင့်ចောင်းသားမိဘတချို့ကကလေးတွေကိုចောင်းထားဖို့အခက်အခဲဖြစ်နေတဲ့အခြေအနေမှာရှိနေတယ်လို့မြို့ကန်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်မှာအာရခတ်တပ်တော် AA ကမသိမ်းပတ်ရသေးပဲကြန့်ရှိနေတဲ့မြို့နယ်ရှစ်ခုတည်းကစစ်ကောင်စီတပ်ရဲ့စခန်းတွေကိုတခုမကျန်တပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့ AA ကကြေညာလိုက်ပါတယ်။နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်။ရခိုင်ပြည်နယ်တွေကလက်ကျန်မျိုးတွေဖြစ်ကြတဲ့စစ်တွေမောင်းတော်အန်ကြောက်ဖြူတန်တွဲမှန်အောင်တောင်ကုန်းနဲ့ဂွားမြို့နယ်တွေအထက်ကစစ်ကောင်စီတပ်စခန်းတွေကိုတခုမကျန်ထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့တရားဝင်ထုတ်ဖော်ပြောဆိုလာတာဖြစ်ပါတယ်။
စစ်ကောင်စီကစစ်တွေမျိုးဗျန်းဖြူရွာမှာဆူလိုက်အပြုံလိုက်လူသတ်မှုနဲ့ပတ်သက်ပြီးတော့အရက်ခအမျိုးသားအဖွဲ့ချုပ်ရဲ့ဇွန်လ2ရက်နေ့တတင်းထုတ်ပြန်ချက်မှာအခုလိုထုတ်ပြန်ဖော်ပြလာတာဖြစ်ပါတယ်။တစ်ဖက်မှာစစ်ကောင်စီအနေနဲ့လည်းတံပြန်ထိုးစစ်အတွက်ကြိုးပမ်းဆောင်ရွက်နေမှုတွေကိုအထင်ရှားတွေ့မြင်လာနေရတယ်လို့ရခိုင်ဒေသခံတွေကပြောဆိုကြပါတယ်။အေးရထုတ်ပြန်ပြောဆိုချက်နဲ့ပတ်သက်ပြီးတော့ရခိုင်နိုင်ငံရေးလေးလာသုံးသက်သူဦးဖေးတန်းကတော့အခုလိုပြောဆိုပါတယ်။အေးတော့သူစိတ်ဝင်မှချက်ကသူကမှရခိုင်ပြည်မှာအေးတတ်တော်ခုတွေဟင်ရဖို့ဆိုရင်စိတ်ဝင်မှချက်သိမ့်ပါတယ်။ညာစိတ်ဝင်မှချက်ကပဲလေမြို့တိုင်းအောင်းကိုသိမ့်ဖို့လို့အထိပ္ပာယ်။အရင်ကသူရဲ့စိတ်ဝင်မှချက်အတိုင်းသူရဲ့မြို့မှချက်အတိုင်းသူကလှုပ်ဆောင်များဖိတ်ပါတယ်။ဒါကြရမှာလှုပ်ဆောင်မင်းတဲ့တို့ခါကျွန်တော်စိတ်ကောင်းစင်းနဲ့နှိမ့်နိုင်ရမှာပဲဖိတ်ဖိတ်ဘုံလို့အခါနိုင်ငံရေးလောင်ကောင်းဒီအဖေခါမှာဖိတ်ဖိတ်အကိုဖကအပတ်အဟောဟင်းဒီကျွန်တော်တို့အခံပေးတဲ့ပေါ့အခွင့်ရေးပို့လို့ရနိုင်တယ်ဖိတ်ပါမောင်တော်မြို့နေမှာပြီးခဲ့တဲ့ဇွန်လ၁ရက်နေ့မနက်ပိုင်းကစစ်တွေကနေကန်ထိုးရင်နှစီနဲ့စစ်အင်အားလက်နက်အင်အားတွေကိုတင်ဆောင်ပြီးတော့မောင်တော်ဘုတ်စိတ် POE ကတဆင့်နာခခ9နာခခ2နဲ့ကညင်ရှောင်းစီးပွားရေးဇုံတို့မှာအင်အားဖြည့်တင်ခဲ့တယ်လို့သိရပါတယ်။အရန်တပ်ဖွဲ့တွေမပါဘဲနဲ့လက်ရှိစစ်သည်အင်အား4000နီးပါးအထိရှိနေပြီဖြစ်တယ်လို့ The News Humanitarian Interview မှာ AA ကထုတ်ဖော်ပြောဆိုထားပြီးလက်ရှိမြေပြင်မှာလည်းမောင်တော်တန်တွဲနဲ့အမ်းမြို့နယ်တွေမှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတယ်လို့သိရပါတယ်။ကချင်ပြည်ရွှေကူမြို့နယ်အတွင်းမှာရှိတဲ့တိုက်နယ်ဆေးရုံတစ်ခုလေကြောင်းတိုက်ခိုက်ခံခဲ့ရတာကြောင့်ကလေးငယ်တစ်ယောက်သေဆုံးပြီးအရသား၈ယောက်ဒဏ်ရာရရှိခဲ့ပါတယ်ကချင်သတင်းဌာနကအမှုအပြပြထားပါတယ်ရွှေကူမြို့နယ်ကမြို့ကုန်းတိုက်နယ်ဆေးရုံကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့အသက်၈နှစ်အရွယ်ကလေးငယ်တစ်ယောက်သေဆုံးခဲ့ပြီးတော့နောက်ထပ်အရသား၇ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဘုံကျဲမှုဟာစနေနေ့ညတကောင်ရန်၁၂နှစ်ကျော်လောက်မှဖြစ်ပွားခဲ့တာဖြစ်ပြီးတော့တည်ဆုံးခဲ့တဲ့ကလင်းငယ်ရဲ့ဖခင်ဖြစ်သူလဲ၆ရောက်တစ်ဖက်ဖြတ်လိုက်ရတယ်လို့အဲ့ဒီဖြစ်စဉ်မှာစေဝါကူညီဆောင်ရွက်ပေးခဲ့သူတယောက်ကပြောပါတယ်အဲ့မှာဘိုးလိုပါအရသာလူငါဆောင်ဆိုတဲ့ဒီရှင်းနှစ်ကလေးလဲတည်သွားတယ်သူရဲ့အဖေကတော့ဟို၆ရောက်ဖြတ်ရမယ်ဒါရတာလေးတွေကတော့သေးသားဘာလို့ပါပဲလင်းက၆လောက်တော့ရတယ်အဲ့ရှင်းနေရကလေးတော့တစ်ခါလည်းတည်သွားတယ်ပြီးတော့အဲ့စိတ်ယုံရဲ့အပြင်ဘက်ကိုကြာတာလေရင်ပုံကြီးကပုံ900စိတ်ယုံရှိမျက်နှာသားမှာအဲ့လာမှာအိမ်ကလုံးကတော့လုံးဝကိုလွင့်စင်ကြီးပျောက်ထွက်သွားတယ်ကျန်တဲ့၃နေ၃အိမ်ကခမိုးတွေပွင့်ထွက်သွားတယ်စိတ်ယုံလည်းအကုန်လုံးမျက်နှာချက်တွေရောမှန်လေရောအကုန်လုံးကြေမော့သွားတယ်သူ့မိုးတွေလည်းတွန့်လိန်သွားတယ်ဒီချောင်းကနေပုံ900ပုံအသုံးပြုပြီးတော့ကျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်စိတ်ယုံရဲ့မျက်နှာချင်းဆိုင်ကိုကြာရောက်ပောက်ကွဲခဲ့တာဖြစ်ပြီးနေအိမ်တစ်လုံးလုံးဝပျက်စီးသွားတယ်လို့စေုံစာဦးတွေလည်းတော်လေးပြက်စီးသွားခဲ့တယ်လို့ပြောပါတယ်။ဒါပြင်နွားသုံးကောင်လည်းအဲ့ဒီဖြစ်စဉ်မှာတည်ဆုံခဲ့ရပြီးတော့မြို့ကုန်းကြီးရတဝိုက်မှာတိုက်ပွဲတစုံတရာဖြစ်တာမရှိတယ်လို့ဒီလောက်ရဟာအရက်သားပြတ်မှတ်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကျေလို့တော့တုံးတက်တာကတော့တင့်နိုင်ရှင်ကိုတုံးတက်ကြည့်တာတော့ဘုဘက်ကမာတီဘက်တွေတိုက်ပွဲတွေဖြစ်နေတော့အဲ့ဘက်ကဒဏ်ရာရတဲ့ဟာတွေကိုဒီစိတ်ယုံမှာသူတို့ကယူပြီးခုနေတယ်လို့သူတို့ယူဆပုံပေါ်ပါတယ်သူတို့ဘက်ကလေအဲ့တော့အမှန်ကတော့မဟုတ်ပါဘူးလကတက်တက်ကိုလောက်တာပါစိတ်ယုံပေါ်မှာအကြသားတွေကြီးပဲရှိတာပါမြို့ကုန်းရွာဟာရွှေကူမြို့နယ်အရာရမြစ်တစ်ဖက်ကမ်းမှာရှိတဲ့ရွာကြီးဖြစ်ပြီးတော့လူကြီး3000ကျော်နေထိုင်တဲ့ရွာကြီးဖြစ်တယ်လို့သိရပါတယ်ဒါအပြင်မြို့ကုန်းရွာဟာပြီးခဲ့တဲ့မေလပထမအပတ်ကကချင်လွတ်လပ်ရေးတပ်မတော် KI နဲ့ကာကွယ်ပူးပေါင်းတပ်တွေတိမ့်ပိုက်ထားတဲ့ဗမော်မြို့နယ်တွေက AR မြစ်ကူးစင်ခန်းတရာကြီးနဲ့လဲရွာနေရာလောက်ပဲခြားပြီးတည်ရှိတာလို့သိရပါတယ်ခင်ဗျာမွန်ပြည်နယ်ရေးမြို့တောင်ပိုင်းနဲ့ရေဖြူမြို့နယ်ဘက်မှာလှုပ်ရှားနေတဲ့မွန်လက်နက်ကင်တော်လန်ရေးတပ်ဖြစ်တဲ့မွန်တပ်ကိုမဟာမိတ်တပ်တွေနဲ့အတူဝင်းရံတိုက်ခိုက်ပြီးဒေသခံ2ယောက်ကိုဖမ်းဆီးတပ်ဖြတ်သွားတယ်ဆိုတဲ့ဆွဆွဲချက်အပေါ်မွန်ပြည်သက်ပါတီ AD ကညှင်းဆိုလိုက်ပါတယ်တန်လွင် Time ကကိုပိုင်းနေကတင်ဆက်ထားပါတယ်မွန်တပ်ရဲ့ထုတ်ပြန်ချက်အရမေ26ရက်နေ့မှာမွန်ပြည်သက်ပါတီ AD ကဥဆောင်ပြီးမဟာမိတ်တပ်တွေနဲ့အတူမွန်တပ်ကိုဝင်ရောက်ဝင်းရံတိုက်ခိုက်ခဲ့ပေမဲ့မွန်တပ်ဖက်ကမွန်ချင်းချင်းသွေးချောင်းမစည်းလိုတဲ့အတွက်တနေရရမှာတင်းရှောင်လိုက်တယ်လို့ဆိုပါတယ်ရေပြူမှာရှိတဲ့မွန်တပ်နဲ့ဆွေးနွေးဖို့ဖြစ်ပြီးဝင်တိုက်တာမဟုတ်တလို့အွန်လိုင်းကနေလည်းဘလို့ပူပေါင်းလှုပ်ကြမယ်ဆိုတဲ့အချက်ကိုဆွေးနွေးခဲ့တယ်လို့မော်ပြည်သက်ပါတီဆရာနာရှင်တိုက်ဖြည့်ရေးအဖွဲ့ NMSPAD ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကတော်လင်တိုင်းကိုပြောပါသည်ဒီပြီးခဲ့တဲ့လ26ရက်နေ့ပေါ့ဗျာနော်ကျွန်တော်ဒီမွန်ပြည်သက်ပါတီ AD ပါရနော်အခြားမဟာမိတ်တပ်တွေပါမဟာမိတ်ပူပေါင်းတပ်တွေပါတော့
ကျွန်တော်ဒီရေဖြူမှာရှိတဲ့မွန်တပ်အမင်းလေးဆွနေဖို့ကျွန်တော်တို့ဟိုခေါ်ပြီးတော့ဆွနေဖို့အဲ့လိုမျိုးဟိုခေါ်ပြီးဆွနေဖို့ဖြစ်ပါတယ်ဒါပေမဲ့အဲ့မှာသူတို့ကလာတဲ့အခါကျတော့ဒီဆွနေဖို့ဘာမှမဖြစ်ပါဘူးဘုနော်သူတို့ထုတ်ပြန်လို့ဝင်တိုက်တယ်မဟုတ်ပါဘူးအဘိကျွန်တော်တို့စစ်ကော်မတီနဲ့ပေါ့နော်စစ်ကော်မတီဖွဲ့ဝင်တယောက်နဲ့သူရဲ့အဖွဲ့ကောင်းဆောင်အမေရိကန်မှာရှိတဲ့ဖွဲ့ကောင်းဆောင်တယောက်နဲ့အွန်လိုင်းမှာဒီလိုသူဆုံဆွနေဖွဲ့ရရှိပါတယ်သူဆုံဆွနေတဲ့နေရာမှာကျတော့ဒီဘလိုဒီစကားစကားဘလိုပေါင်းတိုင်းနဲ့ဘလိုလောက်ပေါင်းပြီးလောက်ကြမယ်ဆိုတော့ချက်ကိုဆွနေပါတယ်ဒါမဲ့လို့သူတို့ဘက်ကအကြောင်းပြမယ်လို့ပြောပါတယ်ဒါမဲ့အခုလောလောဆယ်ပါမှအကြောင်းပြချက်တွေပါမှမရှိသေးပါဘူးတဖက်မှာတော့မေ28ရက်နေ့မှာမော်ပြည်သက်ပါတီ AD ကဒေသခံနိုင်နှင်းနဲ့နိုင်မွန်ချမ်းကိုမွန်တက်ပေါ်ကိုကြီးထောက်ပံ့ပေးနေတယ်ဆိုတဲ့ဆွဆွဲချက်နဲ့ဖမ်းဆီးတပ်ဖြတ်လိုက်တယ်လို့ကြားသိရကြောင်းမွန်တက်ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်နိုင်နှင်းနဲ့နိုင်မွန်ချမ်းတို့ဟာနှက်ကြီးစင်ကြီးရွာမှာရှိတဲ့စစ်ကောင်စီလက်အောက်ခံပြည်သူစစ်တွေဖြစ်ပြီးသူတို့နှစ်ဦးကိုမော်ပြည်သက်ပါတီ AD ကဝန်ရောက်ဖမ်းဆီးတာလို့ပဲသိရတယ်လို့နိုင်မကြမွန်ကပြောပါတယ်တလွန်တိုင်းကလက်ခံရရှိထားတဲ့ချက်လက်တွေအရနိုင်မွန်ချမ်းဟာရေဖြူမြို့နယ်တနင်္သာရီအထူးဒေသကမော်ငင်းချမ်းရဲ့အဖွဲ့ရဲ့ကော်မတီဝင်ဥက္ကဋ္ဌဖြစ်ပြီးအလင်းဝင်တပ်တီကံကပ်ပြား၈ခုနဲ့အတူမြန်မာနိုင်ငံအလံတစိမ့်ကိုတတ်ထားတဲ့စစ်ယူနီဖောင်းအင်ဂျီအုတ်ထုတ်နဲ့ပတာဆဗတ်တစိမ့်တွေကိုလည်းတွေ့ရပါတယ်မွန်တက်ဟာမော်ပြည်ပြည်လဲထူထောင်ရေးမော်နယ်မြေကိုစောင့်ရှောက်ရေးနဲ့ပြည်တွင်းပြည်ပမှာငင်းချမ်းရေးတည်ဆောက်ဖို့ရည်ရွယ်ချက်နဲ့2023ခုနှစ်ဇွန်လလယ်မှာစတင်ဖွဲ့စည်းခဲ့တဲ့မော်လက်နက်ကိုင်တော်လှန်ရေးတပ်ဖြစ်ပါတယ်လက်ရှိမှာတော့မွန်လိုမျိုးအခြေပြုလက်နက်ကင်တပ်ဖွဲ့တွေဟာအာဏာရှင်စစ်ကောင်စီကိုစစ်ရေးနိုင်ငံရေးမှာအတူတကွပူးပေါင်းတိုက်ပွဲဝင်ဖို့မဟာမိတ်အဖြစ်ဖွဲ့ထားတာရှိတယ်လို့ကြံရှိတဲ့အဖွဲ့တွေကြားမှာလည်းတွေ့ဆုံဆွေးနွေးမှုတွေလုပ်နေတာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်နောင်ကားရွာမှာပို့ပီသူစစ် PNA အဖွဲ့ကစစ်မှုထမ်းလူစားရိုးစရိတ်အတွက်အိမ်ထောင်စုတစုကိုငွေကျပ်300,000လုံးနဲ့ကောက်ခံနေတယ်လို့ရွာသားတွေကပြောကြပါတယ်။အချိန်နဲ့အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကစမိုင်းကတင်ဆက်ပေးထားပါတယ်။မီလာအတွင်းစစ်မှုထမ်းမဲပေါက်သူ6ယောက်အတွင်းမီလာဒုတိယဘက်ကစတင်ငွေကောက်ခံနေပြီးမဲပေါက်သူအနေနဲ့ငွေကျပ်300,000တမကတနစ်စာအတွဲတဦးချင်းအလိုက်350ပြီးဆောက်ခိုင်းထားတယ်လို့ဒေသခံရွာသားတွေကပြောပါတယ်ကျွာထဲအိတ်ထောက်စုအလိုက်ငွေကြီးကောက်ခံနေသူကအုတ်ချုပ်ရည်မှုခွန်ထွန်းလိုက်ဆိုသူဖြစ်ပြီးပို့ဥပီသူစီ PNA အဖွဲ့ရဲ့ထိပ်တီးကောက်ဆောင်ပီတာထွန်းနိုင်ရဲ့တမက်ဖြစ်တယ်လို့နေဆက်သူတွေကပြောပါတယ်လက်ရှိပတ်စံလိုက်ကောက်နေတဲ့အချင်းအနေနဲ့ပတ်သက်ပြီးရွာသားတယောက်ကဒီလိုလည်းငါတောင်းကောက်လိုက်6တောင်းကောက်လိုက်တင်းကောက်လိုက်ခဏခဏတောင်းအခုတော့တင်းနဲ့တောင်းတော့နော်အဲ့တော့ဒီတိုင်းတလက်ရ6ယောက်ခေါ်မယ်အဲ့ဒီ6ယောက်ကိုတနည်းစာတဲ့တလက်ရတင်းနဲ့တောင်းတယ်တင်းနဲ့တောင်းဆက်ကောက်တယ်မယ်ဆိုရင်ဒီလိုထူအနေနဲ့ဘယ်လိုမှခံနိုင်မှာမဟုတ်ဘူးပါနော်စစ်မှုထမ်းလူစားထူစရိတ်ကိုမီလာကုံနောက်ဆုတ်ထားပြီးထဲဝင်ဖို့ပြောဆိုထားပြီးမယ်အခုဇွန်လပထမပတ်အထိငွေကြီးမပြည့်လည်သေးတဲ့ရွာသားတွေကချင်းကားပြီးဖြည့်ရှင်ရမယ်အခြေအနေမျိုးဖြစ်နေတယ်လို့ဆက်ပြောပါတယ်အဲ့လိုပဲပေါ့ဟိုဒေသခံတွေကတော့ချင်းကားပြီးတော့မှဖြည့်ရှင်ကြရတာပဲပေါ့လေအဲပတ်စံမှာထဲတဲ့အင်ဂျင်လေးတို့ကလူမှုအတိုင်းဝိုင်းကနေပယ်မယ်ဒါညာဆိုပြီးတော့မှပတ်စံမှာထဲတဲ့အင်ဂျင်တွားရမယ်အဲ့လိုမျိုးလေချင်းချောင်းနေကြတော့လေလူထုတွေကမရှိချင်းတဲ့ဟာနဲ့အောင်နံရောင်းချအချိန်ကားပြီးတော့ဖြည့်ရှင်းကြရတာပေါ့။နောက်ကားရွာမှာနေတဲ့ပြည်သူတွေဟာစီးပွားရေးအဆင်ပြေတယ်လို့ယူဆပြီးစစ်မှုထမ်းလူစားထူးစရဲ့အတွဲအိတ်ထောက်စုတစုကိုတက်300,000ကောက်ခံနေခြင်းဖြစ်ကြောင်းလက်တွေ့မှာတော့ရသားတွေကအဆင်မပြေကြကြောင်းဆိုပါတယ်။နောက်ကားမှာစစ်အသုံးစရိတ်အဖြစ်မီလာမတိုက်ခင်ကလေးက PNA အဖွဲ့အနေနဲ့တကြဲကိုတက် 5,000-6,000 အထိကောက်ခံနေတယ်လို့အခါခါမှာချက်တသိအထိတော်တာတွေလည်းရှိခဲ့တယ်လို့ဆိုကြပါတယ်အခုလူငွေကြေးကောက်ခံနေတဲ့အပြင်စစ်မှုထမ်းဖို့ရွာသား6ယောက်ကိုလည်းခေါ်ယူဖူးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒါအပြင်ပြည်ပရောက်စစ်မှုထမ်းအကျုံးဝင်လူငယ်တွေကိုလည်းစစ်မှုထမ်းလူစားထိုးစီအတွက်လှဆင်ငွေကြေးထည့်ဝင်ခိုက်ထားတယ်လို့မိသားစုတွေကပြောကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။